Hello, my Mangalaba. ReactNative101 ni pyan lai chu so lai par de. A yin ta ka ga chanarou di file ni bo no project thai ma shi de folder ri a chang chanarou chi bi twa bi so yin. Akhu ka chanarou di project ko chanarou Android device ma twa bi lo run me bo no. Android device ma twa bi run me chanarou di ma da chanarou phone ye ha o wifi ne che bi lo screen sharing lou bi thar de bo no. Ta ke run ma mho de lo lo de da ga general screen ma bari telephone ma bari pin sin tha am le so le chang le chano pya chin le bono prama u so chano ro di android ma so yin play store a ni di expo code so le di application le o download swe tha ba me play store ya ni taw bi download swe lai ba chano a ra ga sha pya pi ya me so yin no pya pi me le no ban na ma le ma di like sha ma game ne ma tin ne okay di ma play store shi bi expo code bo expo go ဒီမှာနိုင်လိုက်တာနဲ့ဒီထိတ်ဆုံးမှာကျွန်တော်တွေ့လိမ့်မယ်ဒီပိုလေး expo project ကနေဒါလေးရှာ download ဆွဲလိုက်အဲ download ဆွဲပြီးသွားပြီဆိုရင်နောက်တစ်ဆင့်ရပါလို့ပြရမလဲဆိုရင်ဒီ setting phone ရဲ့ setting ကိုဖွင့်မယ်ဖွင့်ပြီးသွားရင်ကျွန်တော်ဒီမှာ Xiaomi ဖြစ်တဲ့အတွက်ကျွန်တော်ရဲ့ mind device ပေါ့Xiaomi မဟုတ်တဲ့တခြားဖုန်းတွေဆိုAbout Phone နဲ့မှာသွားလိုက်ပါAbout Phone နဲ့ကနေမှာကျွန်တော်ဘစ်နံပါကိုသွားနှစ်ရမယ်ကျွန်တော်ဖုန်းမှာဆိုဘစ်နံပါဒီမှာမပေါ်ဘူးအဲ့ဒါဒီ all specification ကိုဝင်မယ် Hospital ဝင်ပြီးတော့ရတယ်ဒီမှာအမိုင်ဒီမှာဆိုရင်ရှောင်းမီဖုန်းမှာဆိုအမိုင်ရွယ်ဘာရှင်ကိုအမြန်9ချက်ဇက်တိုက်နှိပ်ပေးရမယ်ရှောင်းမီဖုန်းမဟုတ်ဘဲတခြားဖုန်းနေဆိုရင်ဘစ်နံပါကို9ချက်နှိပ်ပေးရမယ်ဟုတ်ပြီနော်ဒါဘာလို့ဖို့လဲ USB debugging ဖွင့်ဖို့ကျွန်တော်ဒီမှာ ဒီဘက်ကိုရောက်ပြီဆိုရင်အောက်နားလေးမှာ additional setting တွေကိုသွားပြီးတော့အဲဒီမှာ developer option ပွင့်လာပြီ developer option ကိုဖွင့်မယ်ပြီးသွားရင်ဒီအောက်နားလေးကိုနည်းနည်းလေးသွားလိုက်မယ်အဲဒီမှာ USB debugging ဒါလေးကို online allow ပေးလိုက်မယ် okay allow ပေးလိုက်မယ်ဒါဆိုရင်ကျွန်တော်ဒီမှာအဲကျွန်တော်ရေ USB device တစ်ခုချိန်လို့လာပြနေရပါတော့ကျွန်တော်ဒါကြီးရမလို့ဒါကြီးပေးလိုက်မယ် okay ရပြီဒါဆိုကျွန်တော်ဒီဖုန်းအတွက်က USB debugging လာဖွင့်ပေးရမယ် USB
ဘဲတခြားဖုန်းတွေဆို about phone နဲ့မှာသွားမယ် Samsung ဖြစ်ပါပဲဖြစ်ပြီးတော့ host specification တွေက Xiaomi ဆို MIUI version Xiaomi မဟုတ်တဲ့တခြားဖုန်းဆိုရင် bit number BUILD bit NUMB ရဲ့ number bit number တိစောက်တဲ့ number ပေါ့အဲ့ဒါကို9ချက်စက်တိုင်းနှိပ်ပေးရမယ်9ချက်စက်တိုင်းနှိပ်လိုက်တာနဲ့တပြိုင်နက်ကျွန်တော်ဒီဖုန်း screen ပေါ်မှာ additional setting ပဲဖြစ် developer set developer option ဆိုတဲ့စာလေးပေါ်လာလိမ့်မယ်အစားဒီကောင်က developer option မရှိဘူးခုနက bit number ဒါမှမဟုတ် MIUI version ကို9ချက်နှိပ်လိုက်မှပေါ်လာတာအဲ့ဒါဒီ developer version ကိုဝင်မယ်ပြီးသွားရင်အောင်နားလေးကိုသွားပြီးတော့ဒီ USB debugging ကိုဒီ USB debugging ကိုဖွင့်ပေးလိုက်မယ်။ Okay ဒါဆိုရင်အခုတယ်လီဖုန်းဘက်ကပြင်ဆင်တာပြီးသွားပြီပေါ့နော်။တယ်လီဖုန်းဘက်ကပြင်ဆင်တာပြီးသွားပြီဆိုရင်ကျွန်တော်ပါလို့မလဲ။ပါလို့မလဲဆိုရင်ဒီထဲမှာလက်ရှိ download ဆွဲထားတဲ့ project ပေါ့နော်။ကျွန်တော် init လုပ်ထားတဲ့ project ကိုကျွန်တော် run မယ်။ init လုပ်ချတဲ့ project ကို run မွားဒီမှာ terminal ကိုဖွင့်မယ်။ new terminal နှိပ်လိုက်မယ်။ရရမယ့် command က expo start start expo start expo start ဒါလေးပဲရက်လိုက်ရမယ်ပြီးတော့ enter နှိပ်လိုက်မယ်အဲ့ဒီမှာအဲမပေါ်သေးဘူးပေါ့ expo start ကိုရက်လိုက်မယ်အခုမ run သေးဘူးခဏစောင့်မယ်အဲသူကဘာဖြစ်မှလဲဆိုတော့ browser တစ်ခုပွင့်လာလိမ့်မယ်အဲဒီမှာ browser ပွင့်လာပြီပေါ့နော် browser ပွင့်လာတယ်ခဏစောင့်မယ်study metro bundler ဒီလိုလာပေါ်လိမ့်မယ်အဲပြီးကျွန်တော်ဒီမှာ login ကကျွန်တော် 9link9 နဲ့ဝင်ခဲ့တဲ့အတွက် 9link9 ဆိုကျွန်တော်နာမည်လေးနဲ့လာပြပေးတာပေါ့အဲဒီထိရောက်သွားပြီဆိုရင်နောက်တစ်ဆင့်လောရမှာကဒီမှာလဲ IP number ပေါ်လာပြီ192.168 ဘာညာဆိုပြီးပေါ်လာပြီဆို local ကိုရွေးမယ် local local ဆိုတာ wifi နဲ့ပေါ့နော်ကျွန်တော်ဒီ telephone နဲ့ဒီ computer နဲ့က wifi တစ်ခုထဲမှာကျွန်တော်ချိန်ထားတယ်ပေါ့ okay local ကိုရွေးမယ် local ရွေးပြီးတော့ရင် run on android device emulator ဒါလေးနှိပ်လိုက်မယ်ဒီဘက်မှာတစ်ချက်ကြည့်ပါအလုံးလုံးနေလားအလုံးလုံးမနေဘူးလားပေါ့နော်အဲဒီ secret mode မှာဗာလဲ USB debugging ကိုအလောင်းလာတောင်းတာတွေပါတယ်ရှိတယ်အဲ့ဒါမျိုးဆိုအလောင်းနှိပ်ပြလိုက်ပါနော်ကျွန်တော်ဖုန်းကတောင်းမိတားမလို့မတောင်းတော့ Okay ဒါဆိုကျွန်တော်ဒီမှာအလုံးလုံးနေပြီ computer နဲ့ telephone နဲ့ USB နဲ့ချိန်ထားတယ် USB နဲ့ချိန်ထားမယ် Wi-Fi နဲ့ချိန်ထားမယ် Okay နော် computer နဲ့ telephone နဲ့ USB နဲ့ချိန်ထားမယ် Wi-Fi နဲ့ same network မှာဖြစ်ရမယ်ဒါဆိုရင်သူကပါလို့နေပြီလဲဆိုတော့ building javascript bundle တဲ့ခုနကပြောတဲ့ expo go ဆိုတဲ့ application ကဒီ telephone ထဲမှာဆိုရင်သူက
account အနေနဲ့အလုပ်လုပ်ပေးတာကျွန်တော်ရေးတဲ့ code တွေကိုအခုမှ အဲ့ application build လုပ်နေ javascript code တွေကို build လုပ်နေတယ် build လုပ်ပြီးတော့မှသူကလာပြပေးမှာပါအဲ့တော့ကျွန်တော်ကလက်ရှိ debug လုပ်ဖို့လက်ရှိ run နေဖို့ကဘာမှတူတူချာချာ compiler တွေပါတယ်မလိုဘူးအဲ့တော့သူကလည်းသူ automatic compile လုပ်ပြီးသားပြီးတော့အဲ့တော့ set ကလည်းလေးမသွားဘူး hand မသွားဘူးပေါ့နော်ကျွန်တော် computer မှာလည်း hand မသွားဘူး မဟုတ်ဘူးဆိုရင် Android တခြား Java တို့ Kotlin တို့နဲ့ရေးမယ်ဆိုဒီကောင်က application တခုကိုစမ်းဖို့ကုတ်လေးတစ်ချောင်းရေးပြီးသွားလိုက်စမ်းလိုက်ဆိုခဏခဏတိုင်းရပြန်ပြန် run တာအလုံးမတွင်တော့ဘူးအခုဒီမှာတရားကတော့ hot reload လို့ခေါ်တာပါနော် save လိုက်တာနဲ့အလုံးကတန်းလုပ်ပြီးသားဖြစ်သွားရော okay ဒီမှာ building လုပ်နေတဲ့ JavaScript လုပ်နေတဲ့ 92% and 95% okay ခဏဆောင်ဒီ code တွေအကုန်လုံးကို Facebook ကို APK ထဲမှာသူက combine download လိုက်တာ APK ထဲမှာ combine လုပ်လိုက်ပြီ okay ရသွားပြီဒီမှာ ပွင့် သွားပြီ open app တဲ့ open app ဖွင့်ပါတယ် app.js to start working on your app တဲ့ main start working အလုပ်စလုပ်ဖို့ main application ပေါ်မှာ အလုပ်စလုပ်ဖို့ app.js ကိုဖွင့်ပါတယ် okay ဒါကိုပြောတာပါဗျာ app.js ကိုဖွင့်ပါ စကဒီမှာ ကျွန်တော်ဒီစာလေးကိုကျွန်တော်ပြင်လိုက်မယ် hellowort ပြင်ပြီးတော့ save လိုက်မယ် save ဟိုက control နဲ့ s နဲ့ကိုနှိပ် control plus s ကိုနှိပ်ပြီး save လိုက်မယ် ပြီးတော့ debug မှာပြန်သွားကြည့်လိုက်ရင် hello ဝါ ဖြစ်သွားရော okay ဒါဆိုရင်ကျွန်တော် application တခုကိုတကယ် real device ပေါ်မှာ run ပြီးသွားပြီပေါ့ ကျွန်တော်အခု real device ပေါ်မှာ run ဖို့က usb debugging on မယ် ပြီးတော့ရင် computer နဲ့ telephone နဲ့ကို wifi တခုထဲမှာထားမယ် ပြီးတော့ရင် computer နဲ့ telephone နဲ့ကို usb ဂျုံ နဲ့ချိတ်ပေးမယ် okay နော် ဒါဆိုရင်အခု hello ဝါ ကျွန်တော်ပြီးတော့ရင်လိုတဲ့ code တွေထပ်ပြင်တော့မယ်ပေါ့ လက်ရှိကတော့ဒါပထမဆုံးအနေနဲ့ Android device နဲ့ကျွန်တော်ရဲ့ ID နဲ့လမ်းပြီးတော့ချိန်တဲ့ command အခုလက်ရှိကဒီမှာဒီကော run နေ run application ကို MISC ရဲ့ကျွန်တော် phone ပေါ့နော် MISC ပေါ်မှာ run နေဒီနေရာနေရက်ချင်တဲ့ဆို control s ဒါမှမဟုတ် control x နှိပ်ပြီးလိုက်အောင်မယ် control x နှိပ်ပြီးလိုက်မယ် control s ဒါမှမဟုတ် control c control x တခုခုနှိပ်လိုက်အောင်မယ် ဒါဆိုရက်သွားလိမ့်မယ် okay ဒါဆိုရင်ဒါကကျွန်တော်ရဲ့ project ကိုတကယ် device ပေါ်မှာ run နေတာပေါ့နော် okay ဒါကြည့်လိုက်တော့